ပြည်သူများလုံးမင်္ဂလာပါဒီနေ့တင်ဆက်ပေးမယ့်ဇလန်လေးရဲ့အဆက်မှာတော့စစ်စစ်ပီကာဇာအယ်လီရှာနဲ့ဒန်နီယယ်တို့ဇုံတွင်နေသူတို့ရဲ့တငယ်ချင်းခရစ်တိုဟာဂျော်ဂျီယာကတောင်းတဲ့ရေးစီကိုတောင်းတဲ့ခီးထွက်လာခဲ့ကြတာပါလန်ခီးတော့မှာတော့ဒန်နီယယ်ဟာကားကိုခဏရက်လိုက်ပြီးတော့ရှူစင်းပေါက်နေတော့ခရစ်ဟာအယ်လီရှာနားကိုကပ်ပြီးတော့သူတို့ရဲ့တိတ်တဆိတ်လူသိမကန်တဲ့အကြောင်းတွေ
ြောနေခဲ့ပါတယ်။သူတို့ကတောင်ကျဲကိုရောက်တဲ့အခါမှာတော့ကားကိုရက်ခဲ့ပြီးတော့တောင်မော်ကို၃ယောက်သားတက်ခဲ့ကြပါတယ်။တောင်မော်ရောက်တော့ဒန်နီယယ်ကဂျိုပေါက်ချင်လို့အဲလီရှာကိုလက်ထပ်ခွင့်တောင်းလိုက်ပြီးအဲလီရှာလည်းနွားဖန့်လို့မိသွားတာမို့လို့ပြောနေခဲ့ပါတယ်။ခရစ်ကတော့ဟန်ဆောင်ပြောနေတဲ့ဒန်နီယယ်ကိုဂုံပြုတ်ပေးနေခဲ့ပြီးတော့ခရစ်ရဲ့မူမမန်တာကိုလည်းဒန်နီယယ်ဟာသတိထားနေမိခဲ့ပါတယ်။ညာရောက်လို့သူတို့စကန်ချတဲ့အခါမှာတော့ဒန်နီယယ်ဟာခရစ်ကိုမင်းဘာဖြစ်လို့မျက်နှာမကောင်းနေရတာလဲလို့မေးလိုက်ပြီးတော့ခရစ်ကလည်းဒန်နီယယ်မိမရသွားရင်သူ့ကိုအရင်လိုမခင်မင်တော့မှာကိုစိုးရိမ်လို့ပါလို့ပြန်ဖြေခဲ့ပါတယ်။အလီရှာကတော့ခရစ်မလို့အတက်စကားတွေပြောပြီးမှကိုမျက်ခုံးလုံနေခဲ့ပါတယ်။တောင်းတာစကားပြောလို့ပြီးတဲ့ကမှာတော့အလီရှာနဲ့ဒန်နီယယ်တို့ဟာတဲတဲဝင်သွားပြီးတော့ဂူအောင်းတိုင်းနဲ့သွားကျင်ပါတော့တယ်။ခရစ်တယောက်ကတော့မဆာရအညောင်ကန်ဘဝနဲ့အပြင်မှာကြံနေရခဲ့ရပြီးတော့နောက်နေ့မနက်အိပ်ရန်လို့တဲ့ကမှာတော့တဲအပြင်မှာလူတယောက်ရှိနေတာကိုတွေ့သွားခဲ့တဲ့အတွက်အနားကိုသွားကြည့်ခဲ့ပါတယ်။အဲ့လိုဟာသူ့ရဲ့လွယ်ရည်တက်ကိုပြည့်စည်တဲ့အတင်ထိုးထက်နေတာကိုမြင်တော့ခရစ်ကတခိုးလို့ထင်သွားပြီးတော့အစွန်ကြီးလောင်းတော့တယ်။အဲ့ဒီချိန်မှာပဲတောထဲမှာမနက်စာသွားစားပြီးပြန်လာတဲ့ဒန်နီယယ်တို့တွေကအဲ့လိုဟာကိုတင်ထွေးဖြစ်ပြီးတော့သူဟာဒီတောရဲ့တောကောင်တယောက်ပါလို့ရှင်းပြခဲ့တယ်။ခရစ်ဟာကိုတင်ထွေးကိုပြန်တောင်းပန်ပြီးလဲနောက်မှာတော့၃ယောက်သားဟာတောင်ပတ်တက်ပြီးကိုတင်ထွေးကိုဓာတ်ပုံရိုက်ခိုင်းခဲ့ပါတယ်။ကိုတင်ထွေးကလည်းဖိုတိုဂရာဖာဖြစ်တာမို့လို့သူ့ရဲ့ကင်မရာအစုပ်လေးကိုထုတ်ကာနေရာရွေးပြီးတော့ပုံရိုက်ပေးဖို့လုပ်နေခဲ့ပါတယ်။ကိုတင်ထွေးကပုံကောင်းလေးရဖို့အတွက်နေရာကိုရွှေ့ခိုင်းနေရမှာပဲ။ခရစ်ရဲ့ခြေထောက်အောက်ကနေကလစ်ဆိုတဲ့အတန်လေးကိုကြားလိုက်ရပြီးတော့လမ်းသွားခဲ့ပါတယ်။သူဟာအဲလီရှာနဲ့ဒန်နီယယ်ကိုခရစ်ဘေးကနေဖယ်ခိုင်းလိုက်ပြီးတော့ခရစ်ကိုမှတ်လုပ်ပေးတဲ့ငင်ငိမ်လေးရက်နေခိုင်းကခရစ်ကလည်းရက်နေခဲ့ပါတယ်။ခရစ်မြေမြုပ်မိုင်းပေါ်ကိုခြေနဲ့နေမိထားတယ်လို့ကိုတင်ထွေးကပြောလိုက်ပြီးတော့အကူအညီသွားရှာမယ်လို့ပြောကကိုတင်ထွေးထွက်သွားခဲ့ပါတယ်။ဒန်နီယယ်ကလည်းသူ့ရဲ့အခြေဆုံးငွေချင်းကိုစိတ်အေးထားဖို့နှစ်သိမ့်ပေးနေခဲ့ပြီးအလီရှာကိုတော့အကာအကွယ်ရအောင်လို့ကြောက်တုံးတွေနောက်မှနေခိုင်းလိုက်ပါတယ်။ခဏကြာတော့ဒန်နီယယ်ဟာအလီရှာစီကိုရောက်လာတဲ့အချိန်မှာပဲဒန်နီယယ်ရဲ့ဖုန်းကိုလူတယောက်ဖုန်းဆက်လာခဲ့ပါတယ်။အလီရှာဟာဒန်နီယယ်ကိုအကူအညီတောင်းဖို့ပြောခဲ့ပေမဲ့ဒန်နီယယ်ဟာအလီရှာပြောတာကိုဂရုမစိုက်ပဲဖုန်းချလိုက်ပါတယ်။တကယ်တော့ယိုသားတဲ့ထင်ရတဲ့ဒန်နီယယ်ဟာအလီရှာနဲ့ခရစ်တို့ရဲ့အကြောင်းတွေကိုသိနေခဲ့တာဖြစ်ပြီးတော့သူ့အပေါ်ကိုဖောက်ပြန်ခဲ့တာအတွက်ကလဲစားချေတဲ့အနေနဲ့ခရစ်မိုင်းနင်းမိအောင်လို့ကိုယ်နဲ့ထွေးနဲ့အတူတူကြိုးစီစဉ်ခဲ့တာဖြစ်ပါတယ်။အဲဒီနောက်ဒန်နီယယ်ကဂေါ်ပြားတက်လက်ယူလာပြီးတော့အလီရှာအနေနဲ့ခရစ်ကိုကယ်ချင်တဲ့ဆိုရင်ဂရုကျင်းတူရဲ့မှာဖြစ်ကြောင်းပြောကအဲဒီကျင်းတဲ့ကိုခရစ်ကမိုင်းနင်းထားရကနေခုံမအသက်ရှင်မယ်လို့ပြောခဲ့ပါတယ်။အဲဒီနောက်ခရစ်ကအလီရှာကိုမိုင်းကအစ်စ်မဖြစ်နိုင်ကြောင်းပြောလိုက်တဲ့အတွက်ဒန်နီယယ်ကမြေကြီးထဲမှာမြုပ်ထားတဲ့ချင်းကျိုးနဲ့ဆက်ထားတဲ့မိုင်းစနက်တံကိုဆွဲဖြုတ်လိုက်ပါတယ်။အလီရှာကလည်းဒန်နီယယ်ကိုတောင်းပန်ခဲ့ပြီးတော့စနက်တံကိုပြန်တက်ဖေးဖို့ပြောလာတော့ဒန်နီယယ်ကဒေါသပို့ထွက်သွားခဲ့ပြီးတော့စနက်တံချိန်ထားတဲ့ချင်းကျိုးကိုတောထဲကိုလွှင့်ပစ်လိုက်ပါတော့တယ်။အဲဒီနောက်မောင်ကောင်းဟာသူ့ရဲ့လွယ်ကြီးကိုကောက်ယူလိုက်ပြီးတော့ထွက်သွားဖို့ပြင်ဆင်ခဲ့ပါတယ်။အလီရှာကအတင်းကိုလိုက်တောင်းပန်ခဲ့ပေမဲ့ဒန်နီယယ်ကတော့စိတ်နာပြီးတော့ထွက်လာခဲ့ပါတယ်။သူ့ကိုကိုတင်ထွေးကစောင့်နေပြီးတော့သူတို့နှစ်ယောက်ရဲ့အစီအစဉ်ဟာအောင်မြင်ခဲ့တယ်လို့ဆိုကပြောနေခဲ့ကြပါတယ်။နောက်ဆုံးမှာတော့ခရစ်နဲ့အတူအလီရှာသာကြံနေခဲ့ပါတယ်။အလီရှာကခရစ်အတွက်တောထဲကစနက်တံကိုတကူးတကသွားရှာလိုက်ခဲ့ပြီးတော့ပြန်တက်ဖို့လုပ်ခဲ့ပေမဲ့မအောင်မြင်ပဲဖြစ်နေခဲ့ပါတယ်။ဒါကြောင့်ခရစ်ကအလီရှာကိုဒန်နီယယ်ပေးတဲ့အကြံကိုလက်ခံလိုက်ပြီးတော့ကျင်းတူးဖို့ပြောလိုက်ပါတယ်။ကြံရမရတဲ့အဆုံးမှာတော့ကျင်းတူးဖို့ဆုံးဖြတ်ခဲ့ကြပါတယ်။ခဏကြာမှာတော့ဒေသခံမိုးဆိုးတယောက်ဖြစ်တဲ့အီလီယာဟာသူတို့နှစ်ယောက်ကိုတွေ့သွားခဲ့ပြီးတော့အလီရှာကျင်းတူးနေတာကိုအလောင်းကိုမြေမြုပ်ဖို့လုပ်နေတယ်လို့အထင်လွဲသွားခဲ့ပါတယ်။ဒါကြောင့်သူအလီရှာတို့နားကိုကတ်သွားခဲ့ပြီးတော့တနက်နေ့ချိန်ကမင်းတို့မြုပ်နေတဲ့အလောင်းဘမလဲလို့မေးခဲ့တယ်။အလီရှာတို့လည်းအနှဲငယ်ထိတ်လန့်သွားပြီးတော့အီလီယာကိုအဖြစ်မှန်တွေရှင်းပြကအကူအညီတောင်းဖို့စ조사ခဲ့ပေမဲ့အီလီယာကတော့မယုံမဲဖြစ်နေခဲ့ပါတယ်။နောက်ဆုံးမှအီလီယာကသူ့ကူညီရင်သူ့ဘာပြန်ရမှာလဲလို့မေးလာခဲ့ပါတယ်။အလီရှာကဘာမဆိုပေးပါမယ်လို့ပြောလိုက်တော့နှာဘူးအီလီယာကအလီရှာရဲ့လွယ်ရည်ထဲကအတွင်းကန်တစ်ထည့်ကိုယူလာပြီးတော့သူမရဲ့အတွင်းကန်တွေကိုလိုချင်တယ်လို့ပြောလာခဲ့ပါတယ်။အဲဒီစကားကြောင့်အလီရှာအနှဲငယ်ကြောင်းသွားခဲ့ပေမဲ့သူမကကူညီပေးရင်ပေးမယ်လို့ပြန်ဖြေခဲ့ပါတယ်။ဒါပေမဲ့နှာဘူးအီလီယာကသူ့လိုချင်တာဒီအတွင်းကန်နဲ့မဟုတ်ဘူးလို့ပြောကအလီရှာအခုဝယ်ထားတဲ့အတွင်းကန်လို့ပြောလိုက်ပါတယ်။နောက်ပြီးခရစ်စီကဘန်ကန်နဲ့ပတ်ဆက်ရေးလဲယူလိုက်ပါတယ်။အလီရှာလည်းဘာမှလုပ်မရတဲ့အဆုံးမှာတော့တဲတဲကိုဝင်သွားပြီးတော့ချွတ်ပေးဖို့ဆုံးဖြတ်လိုက်ရတော့တယ်။ဒါတော့မကျင်တဲ့သေးပဲနဲ့အီလီယာကသူ့အရှိမချုပ်ပေးဖို့ပြောလာပြန်ပါတယ်။အဲ့ဒီချိန်မှာတော့အလီရှာရောခရစ်ကပါမလုပ်ပေးဘူးလို့ညှင်းလိုက်ပြီးတော့ခရစ်ကသူ့ရဲ့တငယ်ချင်းတွေကလည်းကူညီပေးဖို့လာနေပြီလို့ပြောကအီလီယာကိုကြောက်သွားအောင်လို့ချင်းချောက်ခဲ့ပါတယ်။အီလီယာကတော့ဂရုမစိုက်ပဲနဲ့သူ့အရှိမမချုပ်ပြရင်မကူညီပေးဘူးလို့ပြောခဲ့ပါတယ်။နောက်ဆုံးမှာတော့အလီရှာဟာသူမရဲ့ဘောင်းမီကိုချွတ်ချလိုက်ပြီးတော့နှာဘူးလိုချင်တာကိုပေးလိုက်ရပါတော့တယ်။စမူစာရှူချင်တဲ့အီလီယာလည်းလိုချင်တာရသွားခဲ့တာမို့လို့မောတော့မောတာပေါ့။ဒါပေမဲ့မမောဘူးဆိုပြီးတော့ကျင်းကိုစ조사ပြီးတော့တူးပေးနေခဲ့ပါတယ်။ခဏကြာမှာတော့အီလီယာရဲ့စကားပြောဆက်ကနေအတန်နေထွက်လာတော့အီလီယာလည်းစကားပြောဆက်ကိုပိတ်လိုက်ပါတယ်။အလီရှာကအီလီယာကိုကျင်းဆက်မတူခိုင်းတော့ပဲနဲ့စကားပြောဆက်ကနေတဆင့်အကူအညီတောင်းပေးဖို့ပြောလာတော့အီလီယာကသူ့ကူညီပေးနေတာတွေကိုအတိအမှတ်မပြုတ်ဘူးလို့ယူဆကဒေါသထွက်သွားခဲ့ပါတယ်။ဒါကြောင့်အီလီယာဟာနောက်ထပ်တောင်းဆိုမှုတစ်ခုပြုလုပ်ခဲ့ပါတယ်။အလီရှာကလည်းသူ့တောင်းဆိုမှုတွေကိုစိတ်ကုံလာတယ်မို့လို့သူမကိုယ်တိုင်ပဲကျင်းကိုဆက်တူးနေခဲ့ပါတယ်။ဒါပေမဲ့အလီရှာကအားနွယ်တဲ့မိမသားဖြစ်တာကြောင့်ကျင်းကိုမတူးနိုင်ဖြစ်နေခဲ့ကအီလီယာကိုအကူအညီတောင်းရပြန်ပါတယ်။ဒီတစ်ခါမှာတော့အီလီယာကသူမရဲ့အတွင်းကန်ပေါင်းမိကိုအဝေးကိုလွှင့်ပစ်လိုက်ပြီးတော့လေးဘက်ထောက်ကပါးစပ်နဲ့ပြန်ကောက်လာခိုင်းခဲ့ပါတယ်။အလီရှာကလှုပ်ပေးလိုက်တော့အီလီယာကအလီရှာကိုသူ့ရဲ့စကားပြောဆက်ကိုပေးတုံးလိုက်ပါတယ်။အလီရှာလည်းစကားပြောဆက်ကိုဖွင့်ပြီးပြောကြည့်လိုက်တဲ့အခါမှာတော့သူတို့နားမလည်တဲ့ဘာသာစကားတွေကိုတစ်ဖက်ကပြောနေတာကိုကြားလိုက်ရပါတယ်။ဒါကြောင့်အီလီယာကအဲ့ဒီစကားကိုသူ့ဘာသာပြန်ပေးမယ်လို့ပြောပြီးအပြန်အလှန်အနေနဲ့အလီရှာကသူ့ကိုကိုလုံးတိချုပ်ပြရမယ်လို့ထပ်တောင်းဆိုလာခဲ့ပါတယ်။အလီရှာလည်းဒေါသထွက်ပြီးတော့သူ့မဘာသာကျင်းဆက်တူးနေခဲ့ပါတယ်။ခဏနေတော့စကားပြောဆက်ရဲ့တစ်ဖက်ကနေစကားထပ်ပြောလာတော့အီလီယာကသူ့မကိုစွဲခေါ်လာကတစ်ဖက်ကိုသူ့မတို့အစဉ်ပြေကြောင်းအတင်းပြောခိုင်းခဲ့ပါတယ်။တဖက်ကပြန်ပြောတာကိုသူမနားမလည်တဲ့အတွက်အီလီယာဟာတဖက်လူပြောသမျှစကားကိုဘာသာပြန်ပေးပြီးတော့အလီရှာရဲ့အင်ဂျီကိုချုပ်ခိုင်းခဲ့ပါတယ်။
Elichale Lakalaya Bamido, a poor with Sadre Chulayabare. Canaja, Sagapa the Galuga, Bama, Bamabio Ramulo, Ilia, Ericane Totuagabido, Elisha Hale, Kuni, Medavi Pilu, Moyuni Gabare. Down on it, Sagapa Zagan is a Gapi and Bolaramo, Ilia, Piojipio, Bipiana Gabare. And now Elisha go detapore down some mood, Telu Lagabido, Elisha got the bomb to Damulo, Tananachinga, Jacani Gabare. Dilne Chriska, Ilia go Ion Lelebi, Elisha go Topi Kangabare. Elisha Topiodoro, Ilia Hadota Totagabido, Tuya Queen Edu, Elisha now go like Barore. Kanajamaro, Toregani, Elisha, Odango, Chris Jalayanadre, Chris Ha, yes, some bureau, Senator Jogo Kayuga, Jane Nene, Domiro, Mejibo, Majani, Ilia, Tanago, Kayu Lepare. Dilone Iliaha, Elisha go Pammy, Dabido, Piano Lagabare. Chriska, Iliago, Tanana Chambi, Elisha go Lolapo, Chinchamni Gabime, Iliaga, Mingago Pien, Ale, Minka Maligo, Tamelo, Pian Chinchaladre, Chriska, Tanana Mapiega, Pine Gabare. Enamaro, Iliaha, Elisha go Chaldonesi go Sweco Dabido, Erovis, Sweni Gabare. Chriska le Bamalone and Bengoga, Yetini Gabi, Canado, Iliaga, Elisha go Tuya Pina Mataga, Levingo Tane, Tautaya than a Pianto Lagabare. Elisha Mabe, Ilia Quia, Chrisco, Conlai Raja, Tanamango, Swami Dabido, Chenego Pioja Doga, the Dilu Dagabare. And in our Elbo Cosabe, Chris Tanin Target and Mimu Maham about Dagabu, Chris Tria Lachema, Elisha Hatuya Bema, they only a Pinago to Tuleabido, Elisha Hatumato Sapimina, the Cheese and Jatis on Dagaman, the Bob Dagabare. အဲ့ဒီပြဿနာပတ်သက်ပြီးတော့ခရစ်ဟာတိတ်ကိုကြည်ကွဲသွားခဲ့ရပါတယ်အချိန်ကာလတစ်ခုကြာပြီးသွားတဲ့နောက်မှာတော့ခရစ်တယောက်ဂျော်ဂျီယာကိုတယောက်တည်းခီးထွက်လာခဲ့ပါတယ်သူဟာရွာငယ်လေးတွေ့ရရောက်မှာလမ်းမေးဖို့အိမ်တိန်ထဲကိုဝင်ပြီးတော့အကူအညီတောင်းခဲ့တယ်တောင်းခဲ့တဲ့အချိန်မှာတော့အိမ်ထဲကနေတန်ညာနဲ့သူ့သမီးလေးလီကာတို့ထွက်လာခဲ့ပါတယ်သူတို့ဟာခရစ်ကိုအိမ်ထဲကိုခေါ်ခ
To a Crisco, Engan and Mount Hochene Beme, a few money Pogoma Surajan, Tumidadushima, Baso Bama, Biogabau. Ainamaro, to her Crisco, Kuni Bemalu Bioga, Ainbinko Koto Gabari. Crisco, Tame Bia Sabo Biogabi, Tame Sawama, Tanyagara, Crisco, Henry Tate, Bene Gabari. Ilia Hatugo, Ten Koto Gabiro, and Bia de Camaro, Tumidazune Broma, Mapata Pupioga, Mount Hochabari. Crisco let the ball to Biro Totagabari. Tame Wago Piado, Tanyaga, Tuyoja, Iliago, Pajan, Dilo Loya, and Milarache, Ilia de Bama, Pampi and Gabu. တမဲစာမီခနာကြမှာတော့အိမ်ပြင်ကခွဲအောင်တန်ချလို့အီလီယာကထွက်ကြည့်တဲ့ချိန်ခွဲကိုတော့ရှာလို့မတွေ့ဖြစ်နေခဲ့ပြီးတော့နောက်ဆုံးချန်ထဲမှာသွေးကွက်ကြီးတစ်ခုကိုတတွေ့လိုက်ပါတော့တယ်။တဖက်မှာခရစ်ကတော့အီလီယာရဲ့အိမ်နောက်တကားကနေတန်ညာကိုတကားဖွင့်ခိုင်းခဲ့ပြီးတော့တင်းနေတဲ့ခွဲကိုအိမ်ထဲကိုယူလာခဲ့ပါတယ်။အဲဒီနောက်ခွဲကသူ့ရဲ့ကားရှိကနေဖြတ်ပြေးနေတိုက်မိသွားတယ်လို့လမ်
ကိုရောက်တဲ့အခါမှာတော့ကားကိုရက်ခဲ့ပြီးတော့တောင်ဘက်ကိုသုံးယောက်သားတက်ခဲ့ကြပါတယ်။တောင်ဘက်ကိုရောက်တဲ့အခါမှာတော့လီကာရဲ့အနာရီဘက်ကိုလောင်းချလိုက်ပါတယ်။အဲဒီနောက်လီကာရဲ့အတွင်းကပေါင်းပြီးတော့အတင်းဆွဲချုံနေခဲ့ပြီးတော့ချုံမရတဲ့အခါမှာတော့လီကာကိုကိုယ်တိုင်ချုပ်ခိုင်းခဲ့ပါတယ်။မချုံရင်တန်ညာကိုတပ်ပြစ်မယ်လို့ချင်းချောက်တော့လီကာလည်းချုပ်ပေးလိုက်ရပါတယ်။ ပေါင်မီကိုရတဲ့အခါမှာတော့တချင်ကအီလီယာအဲလီရှာကိုခိုင်းခဲ့တဲ့အတိုင်းလီကာကိုလှုပ်ခိုင်းခဲ့ပါတယ်။အီလီယာဟာခရစ်ကိုသူ့ကိုခွင့်လွှတ်ပေးဖို့တောင်းပန်နေခဲ့ပေမဲ့နာဂျီကြွေကြောင့်ခရစ်ဟာကလေးစားချေဖို့ကိုပဲရည်ရည်ပြတ်ဆုံးဖြတ်ထားခဲ့ပြီးဖြစ်ပါတယ်။လီကာရဲ့အဝတ်တွေကိုတခုချင်းချုပ်ခိုင်းခဲ့ပြီးနောက်ဆုံးမှာတော့လီကာကိုသူ့ရဲ့မိဘတွေရှေ့မှာပဲတပ်ပစ်လိုက